ကျွန်တော်တို့ကဘာလို့ကောင်းလဲဆိုတော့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 ကျွန်တော်တို့ကဘာလ
ဲ့အတွင်းမှာပေါ့နော် PC အမျိုးအစားမှာဆိုလို့ရှိရင်လည်းအားလုံးမှာ100နီးပါးလောက်ရှိလာပြီပြီးတော့စစမိုးကုမ္ပဏီမှာဆိုလို့ရှိရင်ဒီကုမ္ပဏီပိုင်ရှင်မှာအားသာတဲ့အချက်လည်းပြည့်တယ်ထလုံးတဲ့ဈေးမှာဆိုလို့ရှိရင်ကျွန်တော်တို့စားသုံးကုမ္ပဏီမှာဆိုလို့ရှိရင်စားသုံးထောက်ကဗီတာနဲ့စာချုပ်လည်းရှိတယ်ခင်ဗျာနော်ကျွန်တော်တို့လူမျိုးဘာသာမရွေးဝယ်ယူစားသုံးလို့ရတဲ့အစ္စလာမ်ဘာသာဝင်ဖြစ်အကောင်လုံးလက်မရှိဟိုစာချုပ်တဲ့လက်မရှိတယ်ပေါ့နော်ကျွန်တော်တို့ဒီစစမိုးကုမ္ပဏီပိုင်ရှင်မှာဆိုလို့ရှိရင်သူကိုယ်တိုင်ထုတ်လုပ်ထားတဲ့ PC မှာဆိုလို့ရှိရင်သုံးပြီးပါနဲ့ခေါ်တော့သူရှိပါတယ်ခင်ဗျာနော်စစမိုးကုမ္ပဏီပိုင်ရှင်မှာဆိုလို့ရှိရင်ထုတ်လုပ်တဲ့ view ဟာနံပါတ်1 view ဟာမှာဆိုလို့ရှိရင်ပေါ့နော်ဒါ PC အမျိုးသားစုံလေးသာရှိရှင်းတဲ့ PC တကယ်လို့စစမိုးကုမ္ပဏီမှာ PC တစ်မျိုးနှစ်မျိုးပဲရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့လေစီးပွားရေးထူထောက်ရတာလည်းအများမခက်ခဲပါတယ်ခင်ဗျာနော်ဒါဆိုရှင်စီးပွားရေးအမျိုးသားစုံလေးသာရှိစီးပွားရေးလောက်ရတာလဲလွယ်ကူစေတယ်ဒီပြီးတော့နောက်တစ်ခုမှာဆိုလို့ရှိရင်နံပါတ်2အုပ်စုဆိုလို့ရှိရင်ပေါ့နော်ဒါနံပါတ်2ပြီးမှာမှာဆိုလို့ရှိရင်စံသစ်ပြည့်ထွေမှုရှိရှင်းခင်ဗျာ PC တကယ်လို့ပါဝါပြည့်တဲ့နောက်ပိုင်းမှာဆိုလို့ရှိရင်တကယ်လို့ PC ဒီ PC တွေပဲရှိတယ်အတိတ်တော့လည်းမရှိဘူးဆိုလို့ရှိရင်မိတ်ဆွေတို့ပေါင်းရှင်နဲ့ဆက်ရအောင်ရှိမှာမဟုတ်ပေါ့နော်ဒါတလားမှာမကျဲအတိတ်ထလုံးထားတာရှိတယ်ပေါ့နော် PC အသစ်အစံလေးတွေကိုအများအားထလုံးတာတလမှာတစ်ကြိမ်ရှိတယ်တိတ္တလပတဲ့ဘူးဒီဇိုင်းတွေကိုလည်းကြောင်းလဲပေးတာဖြစ်ပါတယ်ပေါ့နော်နောက်တော့သုံးစုမှာဆိုလို့ရှိရင်ကျွန်တော်ပေးလိုက်ရတဲ့ငွေနဲ့ပန်တယ်ခင်ဗျာနော် PC ရဲ့အရေးသွေးလေးတွေကိုတကယ်လို့အပြင်မှာမွေးစင်လို့သွားစီတခုတောင်းဝယ်လာတယ်သွားတော့တိုက်တာပဲသွားတော့ပုံစားတယ်နော်ဒါဆိုလို့ရှိရင်သွားဝယ်သေးတယ်ဒါဆိုရင်ဘာမှမထူဘူးကျွန်တော်တို့ဒီဥပမာအနေနဲ့ပဲကျွန်တော်ပြောလိုက်မယ်ပေါ့နော်ဒါ PC တိုင်ရတဲ့ရေးဆိုလို့ရှိရင်ကျွန်တော်ဒီဘောင်းဘီလောကကနားထည့်တော့ဝင်လာမယ်အဲ့ဘောင်းဘီတစ်ထည်တစ်ထောင်တန်းမှာဆိုလို့ရှိရင်အဲ့ဒီလောကကနားထည့်မှာအယောင်လေးကျုပ်ပုံပြီးဒါပေမဲ့အဲ့တစ်ထောင်တန်းတစ်ထည်မှာဆိုလို့ရှိရင်ဆော်ရင်ဆော်ရင်လည်းအယောင်တော်တယ်ကျုပ်ပါဘူးခင်ဗျာနော်ဒါဆိုလို့ရှိရင်ကျွန်တော်ပေးလိုက်ရတဲ့ငွေရတဲ့အံ့ကိုတန်ရတယ်ပေါ့နော်ဒါ PC တော့ပြီးမှာနဲ့ခုနအုပ်စုပေါ့နော်နံပါတ်1အုပ်စုမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကျမ်းမာရေးကိုကာကွယ်ပေးရင်လည်းကျွန်တော်တို့စီးပွားရေးလုပ်လို့ရတယ်စီမံပြေလို့လားခင်ဗျာပြေပါရဲ့ဒါနံပါတ်2အုပ်စုမှာဆိုလို့ရှိရင်ဘောနော်ဟုတ်ကဲ့နံပါတ်2အုပ်စုမှာဆိုလို့ရှိရင်ပဲစီတို့သွားတိုက်ရင်ပတ်စံပုံရှာလို့ရတယ်စီမံပြေလို့လားခင်ဗျာနော်ပြေနံပါတ်3အုပ်စုမှာဆိုလို့ရှိရင်ကျွန်တော်တို့အလားအပါနဲ့ပြင်ရင်ပြင်ရင်လည်းကျွန်တော်တို့စီးပွားရေးလုပ်လို့ရတယ်ခင်ဗျာနော်ပြီးတော့ကျွန်တော်တို့နံပါတ်လေအောင်စုမှာဆိုလို့ရှိရင်ကျွန်တော်အိမ်မှာနေရင်ပေါ့နော်ဒါအိမ်ရှင်မတွေအတွက်ဆိုလို့ရှိရင်အိမ်မှာနေရလဲပတ်စံဆိုင်လို့ရတယ်ခင်ဗျာနော်ပြီးတော့ဒီနံပါတ်ကအုပ်စုမှာဆိုလို့ရှိရင် crown wing ကိုနော်တောင်းပြတဲ့သမားတွေအတွက်ဆိုလို့ရှိရင်လည်းသူတို့လည်းဒီစီးပွားရေးစိတ်ကြိုးရေးလောက်တဲ့အခါမှာဆိုရင်လည်းပတ်စံဆိုင်လို့ရတယ်စီးပွားရေးလုပ်လို့ရတယ်နော်ပြီးတော့နောက်အုပ်စုမှာဆိုလို့ရှိရင်ကျွန်တော်တို့ကျန်းမာရေးကိုကာကွယ်ရေးနဲ့ရေတန့်ဆဲပေါ့နော်ရေတန့်ရေးကိုတောင်းယူနဲ့စီးပွားရေးလုပ်လို့ရတယ်ပြီးတော့ map တွေကိုတိုင်ရင်စီးပွားလုပ်လို့ရတယ်ကျွန်တော်နံပါတ်1အုပ်စုနဲ့လောက်ရောက်ဘေးစစ်ရှင်းတယ်စစရှင်းပါဆိုလို့ရှိရင်လူထွင်းတယ်ကျမ်းမာရဲ့ပြည့်စက်အာဟာရဒါစာများပဲဖြစ်ပါတယ်ဆိုလို့เนาะကျမ်းမာရဲ့ပြည့်စက်အာဟာရဒါစာတွေဆိုလို့ရှိရင်ဒီ PC အုပ်စုတွေမှာဆိုလို့ရှိရင်ယူဆ20%ကျော်ရှိတယ်ဒါပေမဲ့ကျွန်တော်နှစ်ခုချင်းစီကိုလောက်ရောက်ပေးမှာဖြစ်တယ်ပေါ့เนาะနံပါတ်1အုပ်စုပါဆိုလို့ရှိရင်ပေါ့เนาะဒါကျွန်တော် Fighter Wing နဲ့ပဲလောက်ရောက်ပေးစစ်ရှင်းတယ်ကြာเนาะဖိုက်တာဝီမှာဆိုလို့ရှိရင်ဖိတ်စီတို့အားလုံးသိချာတယ်ကျွန်တော်တို့ပိတ်ထဲမှာအဆက်အသတ်တွေပြီးတော့ကျွန်တော်တို့ပိတ်ထဲမှာအရင်အခြေလေးတွေပေါ့နော်ဒါတော့ဟိုးငယ်ငယ်တော့ကတိကြီးလာတာဆိုလို့ရှိရင်ကျွန်တော်တို့ပိတ်ဒီမှာဆိုလို့ရှိရင်ဘာဒီကိုစားသုံးထားပြီးလေအမျိုးပေါင်းလို့ကြီးလို့မနိုင်တော့ပါဘူးခင်ဗျာကျွန်တော်တို့ပိတ်ဒီထဲမှာဆိုလို့ရှိရင်မကောင်းတဲ့အဆက်အသတ်လေးတွေကိုကျွန်တော်တို့ပိတ်ခွဲပြီးတော့ဈေးမှာလာခင်ဗျာပလတ်လိုက်เนาะဒါမှမဟုတ်ဒါဆိုလို့ရှိရင်ဖိုက်တာဝီမှာဆိုလို့ရှိရင်တောင်းမယ်ဆိုလို့ရှိရင်ပေါ့နော်ဒါမကောင်းတဲ့အရင်အခြေလေးတွေဥမာကတ်ထားတဲ့အကြီးအကျယ်စီကလေးကိုဖယ်ရှားပေးတယ်နော်ဒီဖိုက်တာဝေးမှာဆိုလို့ရှိရင်ကျွန်တော်တို့တွေအများကြီးကောင်းတယ်ခင်ဗျာနော်ဒါပြောရမယ်ဆိုလို့ရှိရင်ဒီဘုံနှုတ်စီလိုမျိုးလဲပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ပိုက်ရပိုက်ပြီးတော့မဝိုက်ဘူးမအောင်ဘူးနော်ဘုံနှုတ်စီတောက်တဲ့အခါမှာဆိုလို့ရှိရင်အဲ့ဒါတက်ရတာခံစားရတယ်ပေါ့နော်ဒီဟာဆိုလို့ရှိရင်သူကဘုံသွားတာမြန်မမြန်ပဲပေါ့နော်ကျွန်တော်တို့မခံစားရဘူးနော်ဟုတ်ကဲ့ပါနော်ဒါဖိုက်တာဝေးဖြစ်ပါတယ်ဒီအုပ်စုမှာဆိုလို့ရှိရင်
ဗီလာပေါ့နော်ဒီဗီလာမှာဆိုလို့ရှိရင်ကျွန်တော်တို့တွေဘလို့ကာကွယ်ပေးတယ်လဲဆိုတာပေါ့နော်ကျွန်တော်တို့ဒီစီးချူသွေးချူတွေသွေးကြောတကြာတက်တွေပြီးတော့ပေါ့နော်ကျွန်တော်တို့တွေဒီလိုမျိုးအစီအယိုစီးတွေရောင်ရမ်းလာလို့ပေါ့နော်ကျွန်တော်တို့ကိုခံတာလည်းရဆိုလို့ရှိရင်ဒါပြောမယ်ဆိုလို့ရှိရင်ကင်ဆာဆဲတွေကိုလည်းဒီဘက်တီးရီးယားပိုးမွားတွေရှော့ရှော့ပေးတယ်ပြီးတော့ကျွန်တော်တို့တွေဒီပိုက်ထဲမှာပေါ့နော်ဒါအစာတော့စတော့ဟိုစားတဲ့ခါမှာဆိုရှင်ပဲ့တယ်မှာဒီပြောမယ်ဆိုရှင်အစာအိမ်ယောဂတွေဖြစ်ရတဲ့သူတွေရှိတယ်ဒီပြောမယ်ဆိုရှင်အနာစိတ်ပေါက်တဲ့သူတွေဒီအနာယောဂတွေမှာဆိုရှင်ဒီပြောမယ်ဆိုရင်ပေါ့နော်ဒါကာကွယ်ပေးတယ်ပေါ့နော်ဒါကိစ္စယောဂတွေကိုလည်းဆော့ချပေးတယ်ကိုယ်ခံအားစနစ်လည်းကောင်းတယ်ဒီချိန်စာလည်းအိပ်ပျော်စေတယ်ဗီလာမှာဆိုရှင်ကျွန်တော်လက်တွေ့ဟိုစမ်းသပ်မှုတယ်ပေါ့နော်အရင်တော့ဆိုရှင်ကျွန်တော်ခြေတော့မှာဟိုပြန်ရမှာရေသာကူးတဲ့ခါမှာဆိုရင်မီးလောင်ရတယ်ဟိုဒီပွဲမီးလေကျွန်တော်ခြေတော့ထိတဲ့ခါမှာဆိုရှင်ခြေတော့မီးလောင်ရတော့ခုတ်ခွာရတဲ့အထိခံစားရတယ်ဒါပေမဲ့ဘလိုပဲကုကုကုလို့မရတော့အရင်ပြားတဲ့အရင်လည်းထွက်လာတယ်ဒီလည်းထွက်လာတယ်ပေါ့နော်ဒါဒီစားဆောင်လက်ပတ်နဲ့ကျွန်တော်ဆက်စမှုအသိဝေခါစားတော့ကျွန်တော်ဝေဖောက်လိုက်တယ်လူလည်းလူလည်းဖောက်လည်းဖောက်လည်းပေါ့နော်အဲ့ဒီမှာပြောက်သွားတာပေါ့နော်ဒါကျွန်တော်ဆက်စမှုကောက်ပြီးမှဝင်ရတော့ကြရတာဆိုရှင်လည်းဒီဒီလာကြောင့်လည်းဟုတ်ပါတယ်ပေါ့နော်အမှန်တရားစုပဲဖြစ်ပါတယ်နော်ဘယ်ပါဒီဘယ်ပါဒီအစုမှာဆိုရှင်ဘော်ဒီရှီယာပေါ့နော်ဘော်ဒီရှီယာမှာဆိုရှင်ဒီကိုရေသုံးပစ္စည်းပဲဖြစ်ပါတယ်ပေါ့နော်ဒီနေ့မှာဆိုရှင်ဒီမချိုးပဲလာတဲ့သူတွေရှိလားခင်ဗျာဒါဆိုရှင်တောင်းမတိုက်တဲ့မလာရဲပါဘူးကျွန်တော်စီပေါ့နော်ဖတ်တိုက်ဒီမှာရေချိုးပြီးမှနော်အပြင်ထွက်လာကြတယ်ကျွန်တော်ဆိုရင်ဒီတောင်းလိုက်စီနဲ့ပဲကျွန်တော်ไปซะบีชิมาเลยกันเนาะตั๋วเลซิสโลซิบลูก้องเลยสร้าตั๋วไก่ดาลุเนาะตั๋วพี่รอดีตะพงโยคะดิพี่รอตั๋วมะคันดาดิปะเนาะตุยอยู่เนี่ยโหคิดๆๆพี่ท่าได้อย่างเลยปะเนาะพี่รอเราขันด้วยอนันต์ซูได้ดูดิปะเนาะดาก็เราดิพี่รอกงจุโหกงซ่าได้ดูดิด้วยปะเนาะดาตั๋วดิโหสินซีได้เราดิดิแบคทีเรียปูป้าดิโหซ้อซะไปเลยปะเนาะดิบอกมั้ยสิปะအပြင်မှာတော့ဈေးဝယ်တိုက်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့သွားတွေကသွေးတွေတအားထွက်တယ်ကျွန်တော်ဆိုရင်ဒီသဘောယောဂရှိတယ်သွားတိုက်တဲ့အခါမှာသွေးတွေတအားယူတယ်ပေါ့နော်ဒါပေမဲ့ဒီသွားတိုက်တဲ့အခါမှာဆိုလို့ရှိရင်ဆက်စပုတ်ကုန်ပြီးသွားတဲ့ဈေးဆိုလို့ရှိရင်သွေးတွေလောရောက်ကိုယူတာအများကြီးအဲ့အရင်တော့လူမျိုးနဲ့ပေါင်းစားတစားกว่าပါတယ်ပေါ့နော်သွားလည်းခိုင်မာလာတယ်ပြီးတော့ဒီသွားတွေဆိုလို့ရှိရင်ဒီကြားမဲ့ကွာကိုက်တဲ့သူတွေပတိရပုံမှာဆော့ဆပေးတယ်သွားမနာတော့ဘူးကွနော်အရင်တော့မျိုးခိုင်မာလာတယ်အရင်တော့ဆိုလို့ရှိရင်ကျွန်တော်သွားတချောင်းတော့ပဲ့တယ်ပဲ့ပဲ့တယ်ဟိုဟိုအရင်ကြီးပဲ့တယ်ဒါပေမဲ့ဟိုတိပိတိပိတိညာခုတ်ဖြားတာခုတ်ထားသလိုမျိုးပေါ့နော်အချမ်းပဲ့သွားတယ်အဲ့ပဲ့နေရမှာဆိုရင်ကျွန်တော်မပိုက်ဘူးညာနော်ကျွန်တော်ဆက်စပ်ဖို့ကုမ္ပဏီထောက်တဲ့ဒီဒါရီစီမှာတောက်တဲ့ခါမှာဆိုလို့ရှိရင်သူကျွန်တော်တောက်လိုက်တဲ့တဘူးလောက်ပေါ်ရတဲ့ဆိုလို့ရှိရင်သူဘလို့ပိုက်မှလည်းကျွန်တော်အဖြေရှာလို့မရပါဘူးပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့ပဖုံးပါဆိုလို့ရှိရင်များလာတာလားတော့ဘုရားသွားကဒီဖာရစီနဲ့ယောပြီးတော့သူ့ပါဆိုလို့လို့သွားဖြစ်သွားတာလားကျွန်တော်ပြောမတတ်ဘူးဟုတ်တယ်ဟုတ်တယ်ဖာရစီမှာဆိုရှင်ကိုကောင်းတယ်ကျွန်တော်တကယ်လက်တွေ့သုံးတယ်နော်ဟုတ်ကဲ့ပါပြီးတော့တော့တခုမှဆိုလို့ရှိရင်ဒီအဘောဒီရှီယာဒီကျွန်တော်တို့စပ်ပြပေါ့နော်ဒါကျွန်တော်စပ်ပြရေပေါ့နော်ဒါရေချိုးတဲ့သူဒီကုမ္ပဏီမှာဆိုလို့ရှိရင်လားရေမချိုးတဲ့သူရှိလားရှိပါဘူးအရေချိုးရမယ်နော်ဒါဆိုလို့ရှိရင်ဒီရေချိုးတဲ့စပ်ပြဆိုလို့ရှိရင်ဘယ်လိုကောင်းလဲဆိုတော့ကျွန်တော်တို့တွေဒီချွေးပကျဲတဲ့သူတွေချွေးပအနှံ့ဆိုးတဲ့သူတွေချွေးပမှာဆိုလို့ရှိရင်ဘက်တီးရီးယားပိုးမွားရှိတဲ့သူတွေနော်ဒါဆိုလို့ရှိရင်ကျွန်တော်တို့တွေဒီဖနာကွဲတာတော့ပေါ့နော်ဒါရေချိုးစပ်ပြမှာဆိုလို့ရှိရင်ချိုးရချိုးလိုက်တဲ့အခါမှာဆိုလို့ရှိရင်ကျွေးအနှံ့လေးလောဘကိုအစင်ပြေသွားတယ်ခင်ဗျာအရင်တော့လူမျိုးအနှံ့လည်းမဆိုးတော့ပါဘူးပေါ့နော်ပြီးတော့ကျွန်တော်တို့တွေဒီအသားရေကလည်းချောပွေးစီလာတယ်ပေါ့နော်အရင်တော့လူမျိုးနဲ့မတူတော့ဘူးကန်ကြီးတာတိကြတယ်ပေါ့နော်ဒါဒီရေချိုးစပ်ပြပဲဖြစ်ပါတယ်ပေါ့နော်နောက်တော့အစမှဆိုလို့ရှိရင် Smoni ခင်ဗျာနော် Smoni လူတိုင်းမှဆိုလို့ရှိရင်အလားပါလေကြိုက်ကြတယ်ခင်ဗျာနော်လူတိုင်းမှဆိုလို့ရှိရင်ယောက်ကြလေရမယ်ခင်ဗျာဟိုအပြေမှာပဲတော့တော့ဖြစ်ဘယ်နေရာမှာပဲတော့တော့ပေါ့နော်မိတ်ကလေးဆိုလို့ရှိရင်အော်မိကလေးလေယာမအပြင်မှာသွားတာကိုယ့်ကိုစိတ်ချရတယ်နော်ဟုတ်ကဲ့ပါနော်ဒါဆိုလို့ရှိရင်ကျွန်တော်ခရင်နဲ့ပဲ message ပေးရှင်းပါတယ်ခင်ဗျာနော်ခရင်ဆိုလို့ရှိရင်ဘလို့ကောင်းလဲကျွန်တော်တို့ဒီအသက်20ကျော်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအရေးချောင်းများပြီးတော့အစိုတတွေပြီးတော့ကျွန်တော်တို့ဒိန်းဒိန်အမဲဆဲတွေပြီးတော့ဒီဝက်ချန်လေးတွေကိုဖြစ်ပေါ်လာတတ်တယ်အသက်20ကျော်တဲ့အခါမှာဆိုလို့ရှိရင်ပြီးတော့ကျွန်တော်တို့ဒီခရင်ကိုလေယာမယ်ဆိုလို့ရှိရင်တပတ်အတွင်းမှာဆိုလို့ရှိရင်ကျွန်တော်တို့ညနာကအသားရေချောပွေးလာမယ်
ပြီးတော့14ရက်ပြင်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမျက်နှာမှာဆိုလို့ရှိရင်ဒီအသားရည်ဖြူစင်ဝင်ပတ်လာတယ်ပြီးတော့21ရက်လေးကြာလိုက်အခါမှာဆိုလို့ရှိရင်ကျွန်တော်တို့လိန်နဲ့ကျွန်တော်အသားရည်မှာဆိုလို့ဆိုက်ဆိုလို့ရှိရင်ပေါ့နော်ဒါအသားရည်အရင်ကြောင်းများလဲသူကကာကွယ်ပေးတယ်ထိသိမ့်ပေးတယ်ပြီးတော့ကျွန်တော်တို့ဒီအသားရည်မျက်နှာမှာလဲအသားရည်နှင်းရင်းစေပြီးတော့အသားရည်လဲလှုပ်ပြုံစေလာတယ်ပေါ့နော်ဟုတ်ကဲ့ပါနော်ဒီခရီးမှာဆိုလို့ရှိရင်မနဲ့တကြိမ်ညတကြိမ်လိမ့်ပေးရတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့မနဲ့မျက်နှာပြပြီးလိမ့်ပေးရတယ်เนาะဒါဟိုမျက်နှာအသားလေးကြီးစိတ်ဝင်အောင်လိမ့်ပေးရမှာဖြစ်တယ်ပေါ့เนาะကျွန်တော်တို့မျက်နှာတွန့်တဲ့မျက်နှာလေးတွေပြီးတော့မြည်မြညာတဲ့မျက်နှာလေးတွေကိုသူကဖြစ်တင်ပေးစေပါတယ်ညာเนาะဟုတ်ကဲ့ပါဒါခရီးပဲဖြစ်ပါတယ်ပေါ့เนาะနောက်တစ်ခုမှာဆိုရှင် S-Money ပါခင်ဗျာเนาะဒါဒီမျက်နှာတိစေမျက်နှာတိစေမှာဆိုရှင်ပေါ့เนาะဒါဒီကျွန်တော်တို့မျက်နှာအဆီပြဲတဲ့သူတွေရှိလားခင်ဗျာမျက်နှာအဆီပြဲတဲ့သူတွေရှိရတော့မျက်နှာအဆီပြဲတဲ့သူတွေတေချာတဲ့ဒီမျက်နှာအကြီးအကျယ်ရှိတဲ့သူတွေဝက်ချာရှိတဲ့သူတွေမျက်နှာလည်းတချို့မျက်နှာလည်းမှာဆိုလို့ရှိရင်ဒီတဲ့မျက်ဆက်ရှိတဲ့သူတွေဒါမျက်နှာပြောမှာဆိုလို့ရှိရင်ဒီမျက်နှာတိစီနဲ့ပုံပေးပါမျက်နှာအဆီပြဲတဲ့သူတွေတအားကြိုက်တယ်နည်းနည်းမထက်တဲ့ထက်ရဆိုလို့ရှိရင်အမြုပ်ကအများကြီးထွက်လာတယ်ပေါ့နော်ဒါကဒီမျက်နှာတိစီပဲဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါနောက်တော့အစမဆိုလို့ရှိရင်အိမ်မှာနေရင်လည်းစီးပွားရေးလုပ်လို့ရတယ်ခင်ဗျာမိတ်ဆွေတို့အဆင်ပြေလားဒါဆိုလို့ရှိရင်နီလီဟုတ်ပဲဖြစ်ပါတယ်နော်ဒါနီလီဟုတ်ဆိုလို့ရှိရင်ကျွန်တော်တို့တွေဒီအိမ်ရှင်မတွေအတွက်ဖြစ်ပါတယ်ပေါ့နော်နီလီဟုတ်ဆိုလို့ရှိရင်ကျွန်တော်လက်ကမ်းဝေးပစ္စည်းရှင်လာတော့ဒါဒီအဝုဆောင်ဆက်ပြားရေးပဲဖြစ်ပါတယ်အဝုဆောင်ဆက်ပြားရေးမှာဆိုရင်ဘယ်လိုကောင်းတယ်လဲဆိုတာကျွန်တော်တို့တွေဒီဘက်တီးရီးယားပိုးပွားတွေသူကဖယ်ရှားပေးတယ်ကျွန်တော်တို့အင်ဂျီတွေအနှံ့ဆိုးတွေပေါ့နော်သူကစိတ်ဝင်အောင်သူကအနှံ့တွေဝေပြီးတော့ပေါ့နော်ဟိုဖယ်စားပေးတယ်ပြီးတော့သူရထုံးတစ်ထုံးမှဆိုလို့ရှိရင်ကျွန်တော်တို့အင်ဂျီအထက်20လောက်ဆယ်လို့ဆိုင်လို့ရပါလားခင်ဗျာနော်အပြင်ကဆက်ပြားပုံတွေဆိုလို့ရှိရင်သိကြတယ်တော့ဝယ်မယ်ဆိုလို့ရှိရင်နေရဆိုင်ကြီးအနှံ့ဆိုးတွေမထွက်လာဘူးလားခင်ဗျာဒါဆိုလို့ရှိရင်ဒီဆက်စမုတ်ထပ်ကုန်ဒီအခုဆောင်ဆက်ပြားရေးမှဆိုလို့ရှိရင်တစ်ထုံးမှ20ကျွန်တော်ဆန်ကြည့်တာဆိုလို့ရှိရင်6ရက်6ညမပေါ့ဘူးခင်ဗျာနော်ဘာလာမကပဲအေဂျီအဖြူအမဲအနီရောဆိုင်တဲ့သူရဲ့အယောက်ကျွတ်တဲ့နေရာမှာဆိုလို့ရှိရင်တယောက်နဲ့တယောက်လောက်ကမသွားကဘူးခင်ဗျာနော်အနီဆိုအနီပဲအဖြူဆိုအဖြူပဲအယောက်တွေမရောဘူးနော်ဒီအခုဆောင်ဆက်ပြားရေးမှာဆိုလို့ရှိရင်အရန်ကကောင်းတယ်ဟုတ်ကဲ့ပါနောက်တစ်ခုမှဆိုလို့ရှိရင်ကျွန်တော်ပုဂံဈေးကြီးပေါ့နော်ဒါဆိုလို့ရှိရင်တမင်းစားပြီးရင်အားလုံးပုဂံကြီးဈေးကြပါလေနော်ဟုတ်ကဲ့ဆေးရဲကလည်းမရှိပါဘူးเนาะဒါဆိုလို့ရှင်ပကံဆေးနဲ့ကျွန်တော်တို့စီးပွားရေးလုပ်လို့ရတယ်ကျွန်တော်တို့ပကံဆေးရာဆိုရှင်ဒူကဗီလာဒီစားဆောင်လက်ပတ်နဲ့ဒူကဖြော်ဟိုရောထားတယ်ပေါ့เนาะဒူကဒီကျွန်တော်ဆက်စမုတ်ကုတ်ကြီးမှာဆိုရှင်ဘေးနဲ့ဆုံးချူးမရှိပါတချို့သူတွေပကံဆေးရာမပြောင်းဘူးစားတဲ့အခါမှာဆိုရှင်လည်းကြားရတယ်เนาะဆက်ပြပို့ရဆိုရှင်ပကံဆေးများမှာလက်တွေပေါက်တတ်တယ်เนาะအပြင်မှာဆိုရှင်ရိုးတဲ့ဆုံးချူးရှိတယ်ဒီမှာဆိုရှင်ကျွန်တော်တို့ဒီပြောင်းလာစေဒီပလာဈေးမှာသားငါးတွေအတီးရွေးတွေတောင်းဝယ်လာမယ်ကျွန်တော်တို့ချက်ပြောက်လိုက်မယ်ဆိုရှင်ဒီဘေးတဲ့စုကျူးတွေကိုရှိလာတယ်ကျွန်တော်တို့မမြင်နိုင်ရတဲ့အရာတွေခင်ဗျာဆေးနဲ့ဖြန်လာတာလို့ပါညာလို့ပေါ့နော်ပြီးတော့စိုက်လို့ရတယ်နော်စိုက်လည်းရတယ်ပြီးတော့ဒီသူ့ရဲ့တဘူးမှာဆိုလို့ရှိရင်ရေနဲ့ပြန်ရောင်းလဲဆိုလို့ရှိရင်6ခု9ဘူးလောက်ရတယ်မိတ်ဆွေတို့စင်မပြေလားခင်ဗျာနော်ဟုတ်ကဲ့ပါနော်ပြီးတော့ဒါတော့မကပဲဒီလိုမှုတွေကိုဈေးလို့ရတယ်နော်ပြီးတော့ကျွန်တော်ကားတွေမန်တွေစသဖြင့်ပေါ့နော်အမျိုးမျိုးတိုက်လို့ရတယ်နော်ဒါကသဘာဝတည်မှုတည်မှုနဲ့ထုတ်လုပ်ထားတာမဟုတ်လို့ပေါ့နော်ပကံဈေးတာဆိုလို့ရှိရင်လည်းမဆင်လည်းကြောက်စရာမလိုပါဘူးကျွန်တော်တို့ပုံစံလို့အဆင်ပြေတယ်ပေါ့နော်ဒါက6ခု9ခုရတယ်အိမ်မှာနေနဲ့ပကံဈေးနဲ့စီးပွားရေးလုပ်လို့ရတယ်အဆင်ပြေလားခင်ဗျာဟုတ်ကဲ့ပါပေါ့နော်နောက်အုပ်စုမှာဆိုရှင်တပတ်ကအုပ်စုလည်းဖြစ်တယ် Crowing Move ပေါ့နော်ဒါကျွန်တော်တို့တောင်ယူတဲ့သမားတွေအတွက်ပေါ့နော်မြန်မာနိုင်ငံမှာဆိုရှင်အရန်သမားကိုတင့်တော်တဲ့ဒီကျွန်တော်တို့မြန်မာနိုင်ငံမှာဆိုရှင်ပြောလို့ရတယ်စိတ်ပြေးရေးနိုင်ငံမှာပြောလို့ရတယ်ဒါပေမဲ့ဆက်စပုတ်ကုမ္ပဏီမှာထုတ်လုပ်တဲ့ဒီ transport ပေါ့နော်တက်ပြောစာပေါ့နော်ကျွန်တော်တို့အပညာရှင်နဲ့အသီးအစီးပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့တွေဒီပြောမယ်ဆိုရှင်ပေါ့နော်အပညာရှင်ဆိုရှင်ဘယ်လိုကောင်းတယ်လဲဆိုတာမြန်မာနိုင်ငံမှာနေတယ်ဆိုရှင်ကျွန်တော်တို့အများအပြားသူများတွေပလဲဝဲနဲ့တောက်တာများတယ်ပလဲဝဲဆိုလို့ရှိရင်တအိမ်မှာဘလို့လဲတပိတော့မှเนาะဒါဆိုလို့ရှိရင်ကျွန်တော်တို့စပားဖြန်ရခါမှာဆိုရှင်တအိမ်ကတော့ပဲအများဆုံးရတယ်တော့မစကီနဲ့ဖြန်ရတယ်ဒါဆိုလို့ရှိရင်ဒီကျွန်တော်တို့တက်ပြီးဩစာမှာဆိုလို့ရှိရင်မြန်မာငွေနဲ့ဝယ်ရမှာဆိုရှင်9000ခုခွဲလောက်ပဲကျွန်တော်တို့ဖြန်ရခါမှာဆိုရှင်
လေယာအိုက်ကဆိုရင်ဒီအိုက်ကတော့ဖြန်းလို့ရတယ်ကျွန်တော်ဒီအပိန်တွေကိုအပြည့်တွေကိုလည်းတံပါလာတယ်ပြီးတော့ဒီသူကပိုးလည်းလောကကိုမဝင်ဘူးခင်ဗျာဘာဖြစ်လို့လဲဆိုတော့ပိုးမကြိုက်တဲ့အနံ့နဲ့ထွက်လို့ထားတာမလို့ပေါ့နော်ဒါဆိုလို့ရှင်ပိုးလည်းမကြိုက်ဘူးပေါ့နော်ဒါပြီးတော့သူ့ပါစီလည်းဖြန်းတဲ့အခါပါစီပေါ့နော်ကလေးတွေကိုလည်းလက်ကစားလို့ရပါတယ်ဒီ sound response လို့ရှင်ကျွန်တော်အရေတော်မှအော်စားလို့ရပါတယ်ခင်ဗျာပဲစေလို့เนาะဒါပြောမယ်ဆိုလို့ရှင်အပြင်မှာမီဩစာလေးဆိုလို့ရှင်ဒီများလေးဖြန်းလာစီလက်အိတ်နဲ့စုပြီးတော့ဖြန်းရတယ်လက်လေးပေါက်ပါဆိုလို့เนาะမဟုတ်လားဓာတုပိဒါလေးအပြင်မှာဆိုလို့ရှင်ဘေးနဲ့စုချူရှိတယ်ဒီမှာဆိုလို့ရှင်ဘေးနဲ့စုချူလောက်တော့မရှိဘူးခလေးလေးလာကစားလို့ရတယ်အခုပဲဖြန်းပြီးတော့အခုပဲခလေးလေးကိုလာကစားလို့ရတယ်အသီးလေးကိုပြီးတော့ဒီရတဲ့အခါမှာဆိုလို့ရှင်အသီးအားစေး transform 2နဲ့ပြန်ပြီးတော့ဖြန်းမယ်ခင်ဗျာเนาะ transform 2ဆိုလို့ရှင်ကျွန်တော်တို့အသီးလေးကိုချိုတယ်အလေးချိန်လည်းကောင်းတယ်ဟုတ်ကဲ့ပါနော်ဒါဆိုရှင် transform လုပ်ရဖြစ်ပါတယ်ပေါ့နော်ဒါတပတ်၅ဥစုစိတ်ပြီးပေါ့နော်ဟုတ်ကဲ့ပါဒါဆိုရှင် smart christian ပေါ့နော် smart christian မှာဆိုလို့ရှင်အားလုံးမှာဒီရေတန့်ဆက်နဲ့ပဲကျွန်တော်မျက်ဝေ basic ချင်ပါတယ်ရေတန့်ဆက်ဆိုလို့ရှင်ကျွန်တော်တို့ကျမ်းမာရေးတွေကိုကာကွယ်စောင့်ဆောင်အောင်လည်းမှန်တယ်အပြင်မှာရေတွေကိုဆိုလို့ရှင်အညစ်ကြီးလေးတွေကိုရှိတာလားမရှိတာလားကျွန်တော်တို့မမြင်နိုင်ဘူးခင်ဗျာဒါပေမဲ့တော့ဆောက်လိုက်တာပဲအဲဒါကြောင့်လူတွေကိုအပက်တွေကိုမရှိတာများတယ်ပေါ့နော်ရေအကြီးမကောင်းတဲ့အကြီးကြီးတွေကိုစတာပေါ့နော်ဒါဆိုလို့ရှင်ကျွန်တော်တို့ဒီရေတန့်ဆက်မှာဆိုလို့ရှင်ကျွန်တော်တို့ဘယ်လိုမျိုးကောက်ွက်ပေးတယ်ဆိုတော့သူကအလွာ၉လွာနဲ့ကြောက်ခုနှစ်ချက်ရှိတယ်ခင်ဗျာတန်လိုက်တာအားလည်းရှိတယ်မိတ်ဆွေတို့ဒီရေတွေကိုကျွန်တော်တို့အပြင်မှာဘိုးဘွားခေတ္တဆိုလို့ရှင်ဆင်းလာတဲ့ရေဟုတ်ကူတွေမှာဆိုလို့ရှင်တောက်လို့ရဲပါတယ်အဲ့ဒီခေတ္တမှာဆိုလို့ရှင်ဘာဟိုအခုမှမင်းစီတိတွေပေါ်လာများလာတယ်ကျွန်တော်တို့အဲ့ဒီကူထဲမှာရေမှာတောက်လို့မရတော့ဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီဟိုပိုးသားစီးတွေဟိုပါတယ်ပင်အပင်သားစီးတွေဖြန်းလာတယ်ဟိုရေနဲ့ရောပြီးတော့ကျွန်တော်တောက်မရတော့ပါဘူးအခုခေတ်မှာဆိုလို့ရှိရင်ရေတန်းဆက်ကိုတောက်မယ်ဆိုလို့ရှိရင်ဘလို့ကောင်းတယ်ရေတန်းဆက်ကကျွန်တော်မျိုးကောက်ွက်ပေးတယ်ဆိုတော့ရေတန်းဆက်အောင်ဆိုလို့ရှိရင်ကျွန်တော်တို့အသားရေကိုဒီအသားရေရှောင်းတဲ့နော်လူရဲ့ခန္ဓာကိုယ်မှာ85ရာခိုင်နှုန်းရှိတယ်ရေပေါ့နော်ရေ85ရာခိုင်နှုန်းရှိတယ်ရေကကျွန်တော်တို့ညံ့တောက်ရမှာဖြစ်တယ်အသားရေရှောက်ရာတွေကိုလည်းကျွန်တော်တို့တောက်ပေးရမှာဖြစ်တယ်နော်ပြီးတော့ကျွန်တော်တို့အသွေးအသားမကောင်းတာတွေကိုလည်းတောက်ရမယ်ဆေးကြောပေးတယ်ပြီးတော့ခုံစားတဲ့လူတွေကြက်ကတဲတဲ့လူတွေတောက်ပေးရမယ်ဒီအသားဆက်ပါဆိုလို့ရှိရင်အရင်ကကောင်းတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဈာမရေကာကွယ်ရင်လည်းရေတောက်ရင်လည်းစီးပွားရေလို့ရတယ်ဆင်မပြေလားခင်ဗျာဟုတ်ကဲ့ပါနော်ပြောကျွန်တော်တို့ဒီနောက်ဆုံးအဆုလည်းဖြစ်ပါတယ်မာတီကိုရှင်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်တို့လည်းထူထူပြီးစီအဆုပဲဖြစ်ပါတယ်ထူထူပြီးစီအဆုမှာဆိုရှင်ကျွန်တော်မှတ်လေးနဲ့လာပြီးတော့ပြဝေးပြီးစီရှင်ပါတယ်နော်ဒီနေ့ခေတ်ပါဆိုလို့ရှင်ကျွန်တော်တို့တွေအပြင်မှာပဲသွားအိမ်မှာပဲနေပေါ့နော်တကယ်ချင်းတခါတလေကိုယ့်ရဲ့တကယ်ချင်းတွေတော့ခြုံဆိုးတာကိုမကြောက်ဘူးလားကြောက်ပါတယ်နော်ဒီနေ့နားနေတယ်ဟိုခြုံဆိုးတာတော့တောက်နေတယ်ဘောတော့ဒါဆိုလို့ရှင်မတ်တွေကိုကျွန်တော်တို့အပြင်မှာသွားရင်တော့မှ passport တွေကိုမေ့ရင်တော့မှပြန်မသိဘူးเนาะဒါပေမဲ့မတ်မတိုင်ရင်တော့ passport တွေများတယ်တော့လာတယ်เนาะဟုတ်ကဲ့ပါတော့ဒါဆိုလို့ရှင်ဒီမတ်မှာဆိုလို့ရှင်အလွာ၃လွာနဲ့ထွက်လုထားတာဖြစ်တယ်အလွာ၃လွာဆိုလို့ရှင်ကျွန်တော်တို့တွေဒီတတ်တဲ့ခါမှာဆိုလို့ရှင်လက်တီးရပူမောင်းရောလောကကိုသူကဝင်လို့မရပါဘူးညာပြီးတော့သူရဲ့အကျိုးတွေမှာဆိုလို့ရှင်လက်အ short တင်းလည်းရှိတယ်အရောင်စက်လည်းအဖြူလည်းရှိတယ်ဒီအမဲရှိရပေါ့နော်ဒါဆိုရှင်အပြင်မှာတောင်းရင်မတ်တိုင်နဲ့စီးပွားလို့ရတယ်ဆင်ပြေးလားဗျာပြေးပါတယ်ပြီးတော့သူကဆိုရှင်အကြိမ်တရားဆော်လို့ရတယ်ဗျာနော်ဟုတ်ကဲ့ပါကျွန်တော်လာပြဝေးပေးဒီ PC အကြောင်းလေးမှာဆိုရှင်ခုနဝေစုကတော့ဒလာနဲ့ပဲကျွန်တော်နေကောက်ရှုပ်ရတယ်ခင်ဗျာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါပေါ့နော်ဒီနေ့မှာဆိုရှင်ကောက်အချက်ပေါ့နော်ကျွန်တော်တို့ဒီကော်မဏီဆက်စပ်မှုကော်မဏီမှာပါကြောင့်အပြင်မှာကြော်ညာတာလဲပေါ့နော်ဒါဆိုလို့ရှိရင်မယုံတဲ့သူရှိတယ်နော်ဒါဆိုလို့ရှိရင်တက်တည်ပြရှင်တယ်ပေါ့နော်ဘယ်လိုမျိုးကောင်းတယ်ကျွန်တော်တို့ဆက်စပ်မှုကော်မဏီမှာဆိုလို့ရှိရင်တမျိုးပဲကျွန်တော်တို့ယူထောက်မှာဖြစ်တယ်ဗီလာပေါ့နော်ဟုတ်ကဲ့ပါနော်ဒီလိုလေးလာကြည့်ရအောင်ပေါ့နော်
妈妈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 Yeah.